democracy sine ne ma kai ni de ma tya de u ri de ko pe phet pyin sin pe bo 88 myo se pwin lin lu phwe si ga yangon myo maha banula panyan ani ma ngain chan soa san na pya taung su khe cha ba de do khin yu pa pe pu tha ba de khmyar မနက်ကမနက်ငယ်လှူရှားသူတွေကိုဖမ်းဆီးတရားစွဲထောင်ချလိုက်ရှိတဲ့ပုံမှန်78ငင်းကျန်းစွာစီတန်းလက်လေကွင်းအပါအဝင်ဒီမိုကရေစီစနစ်နဲ့မကိုက်ညီတဲ့တရားရုံးတွေကိုဖမ်းဆီးပြင်းစီရတဲ့ခုနှစ်နဲ့မြောက်ရဲ့ဒီနေ့ချုပ်ဝင်မှုရတဲ့အချိန်မှာ78မျိုးဆက်ပွင့်လင်းလူအဖွဲ့အစည်းကရန်ကုန်မြို့မဟာဗန္ဓုလပန်းချက်အနီးမှာဇန်နဝါရီလ5ရက်နေ့ကဆန္ဒထုတ်ဖော်ခဲ့ကြတာပါ။အဲ့ဒီတော့ပြတ်ထန်းထားသည့်ဥပဒေများဆိုတဲ့နေရာမှာကျွန်တော်တို့ပြည်သူတွေကဘယ်လိုနားလည်နေကြလဲ။ကျွန်တော်တို့တချို့လုံးဖက်ဆန်းလာခဲ့တာကဥပဒေဆိုတာအပေါ်ကကြကြလာတာ။အုပ်ချုပ်တဲ့သူကဥပဒေကဲသို့အာဏာတည်သောအမိတ်ဆိုရင်ကျွန်တော်တို့ကဘာမှမသိဘဲနဲ့နိုင်နာရ။အဲဒီတော့ကျွန်တော်တို့နောက်နောက်မှာကျွန်တော်တို့နိုင်ငံကျွန်တော်တို့လူ့အဖွဲ့အစည်းမှာဥပဒေဆိုတာပြည်သူတွေကတစ်ဆင့်သာပြဋ္ဌာန်းတဲ့ဥပဒေတွေဖြစ်အောင်ကျွန်တော်တို့စ조사ရမယ်။ဒီဆန္ဒပြပွဲဟာပုံမှန်78ကိုဖျက်သိမ်းဖို့နဲ့မကပဲနိုင်ငံရေးအကျဉ်းသားတွေအလုံးလွတ်မြောက်ဖို့ဒီမိုကရေစီစနစ်နဲ့မကိုက်ညီတဲ့ဥပဒေတွေလူ့အခွင့်အရေးချိုးဖောက်တဲ့ဥပဒေတွေကိုဖျက်သိမ်းပေးဖို့စစ်ဆိုးရလက်ထက်မှာအာဏာတည်မြဲဖို့သူတို့လိုသလိုဆွဲထားတဲ့ပုံမှန်တွေမရှိသေးဘူးအဓိကယူရတာလို့လည်း88ပုံလင်းလူ့ဖွဲ့စည်းကပြောပါရယ်အချိန်လုံးကဟလာဆန္ဒပြတဲ့သူတွေဆန္ဒဖော်ထုတ်တဲ့သူတွေကိုယ့်ရဲ့ဝင်ရပါခွင့်ရကိုကျင့်သုံးတဲ့သူတွေကိုထိုက်ကခွင့်ပြဝယ်ပြပြေးခဲ့ကြရတယ်ဟုတ်တယ်တိုင်းနေတနတ်တင်နဲ့ကျွန်တော်တို့ကိုချိန်မောင်းတာဖြိုခွဲတာခံခဲ့ရတယ်။ဒီနေ့အထိုက်လျောက်ကျွန်တော်တို့ပွင့်လင်းလာတယ်။ပွင့်လင်းလာတဲ့ဆိုမဲ့စိတ်ချရတဲ့အချိန်တွေတော့မဟုတ်သေးဘူး။အဲ့တော့ဒီနေ့နည်းနည်းလေးပွင့်လင်းလာတဲ့ခွင့်ရေးကိုစိတ်ချရတဲ့အချိန်တွေရောက်ဖို့ဆိုတာကျွန်တော်တို့ခင်ဗျားတို့အားလုံးပေါ်မှာတည်တယ်။ဒီဆန္ဒပြပွဲဟာရှင်ဝါရောင်ဒေါ်လာကြီးအပြီးမှာ88မျိုးဆက်ចောင်းသားတွေပထမဆုံးအကြိမ်တရားဝင်ဆန္ဒပြကြတာလည်းဖြစ်ပါတယ်ဒီဆန္ဒပြပွဲကိုအရက်ဖက်လူအဖွဲ့စည်းပေါင်း70ပါးနဲ့လူပေါင်းရာနဲ့အချီပါဝင်ခဲ့ကြပါတယ်ကျွန်မခင်ယူပါပါရှင်